အဲ့ဒီအချိန်မှာဇက်ကွန်ရဲ့နောက်ပိုင်းမှာရှိတဲ့တက်တန်နာကိုသူရောက်သွားပြီအဲ့ဒီအချိန်မှာပဲသူထန်ဆောက်ဟမ်အောင်ဒီလိုမလားဒီတော့အန်ဒီကိုထန်ဆောက်နေတယ်တောင်းကြတဲ့ခါကျတော့အောင်ဒီကလာတဲ့မိမိနာကိုရောက်လာတယ်ပေါ့ကဲအဲ့တော့ချီယန်လည်းသူတို့စကားပြောနေကြတာပေါ့ဒီဇာနေအောင်နော်အဲ့လိုပြောနေတဲ့အချိန်မှာတောင်းကြတဲ့ခါမှာအနောက်ရုံးသွေးတောက်ကြီးရဲ့နောက်ဓာတ်ထပ်ပြီးတော့ကင်းပူတယ်နော်လေဦးပေါ့နောက်ဇာကိုင်းနဲ့ဓာတ်တဲ့လူနဲ့ဇာကိုင်းတဲ့လူနဲ့ပေါ့နော်ဇက်ကွန်နောက်ပိုင်းကသူကဖတ်လာကြတာပေါ့နော်အဲထပ်လာတဲ့ခံလေးပေါ့နော်အဲ့မှာသူကြောက်ကြီးကမြင်သွားတာနော်အဲ့အဲ့လည်းခတ်တိုးလို့နဲ့သူကကင်းသမားလေးရလို့ပြောပြတာပေါ့နော်ဟဲ့ဟိုမှာကြီးစမ်းပေါ့နော်ဘယ်သူတွေတော့ဟဲ့ဟိုမှာကြီးစမ်းကဘယ်သူတွေတော့ဆိုပြောတာတိုးတိုးပေါ့သူကကင်းသမားလေးကိုပြောလိုက်တယ်ကင်းဟိုကလှန့်ကြည့်လိုက်တယ်လှန့်ကြည့်ပြီးတော့မိန်းမတယောက်နဲ့ယောက်ျားတယောက်ပါလားနော်အဲ့နည်းနည်းပေါ့ညနေစောင်းဆိုတော့အရင်နဲ့မပေါင်းသေးဘူးယောက်ျားမိန်းမတော့တက်ပါသေးတယ်ပေါ့ဒါကြောင့်လို့ယောက်ျားတယောက်နဲ့မိန်းမတယောက်ပါလားတဲ့အဲ့ဒီမှာလှန့်အချင်းပြပြီးချင်းချင်းခတ်တိုးလို့ပြောတယ်ပေါ့နော်အဲ့ဒါသူတွေများလည်းပေါ့နော်ဘာညာလည်းသူလက်ဟန်ချီရတယ်အဲအဲ့မှာသူရဲ့ပူတန်းနေနဲ့ကင်းပူတန်းနေနဲ့ဒေသကြီးလက်ဟန်ချီရတဲ့စကားပြောကြတယ်အဲ့မှာဒေသကြီးကကဲဒေသကြီးစေနော်ဒေသကြီးစမ်းပေါ့အဲကြီးစမ်းနဲ့စောစောကားကလာပြီးတော့မင်းတို့တောင်းကားတဲ့ဘက်ကလိုက်ခံတယ်မင်းတို့ကဘက်ကလိုက်ခံတယ်ဆိုတော့ဒါဒီနာကချိန်တွေ့လို့နော်အဲဒီတက်တက်ဝင်လာမှာကချိန်တွေ့လို့စောစောကားကဒီနာပါလို့တာလေပေါ့နော်အဲ့တော့ကြီးစမ်းပေါ့စောစောကားကလာမင်းတို့တောင်းကားဒီဘက်ကခံနော်ဘုကတိုင်းပြောမှာမိငါဘုကလိုက်ဆိုပြောမှာလေးရောက်ကိုခွက်ပက်လိုက်တယ်ဘုကဒီတော့နော်ပိတ်ပြီးတော့နော်ပြေလို့နော်အဲ့လိုမျိုးနဲ့လိုက်ခံနေတယ်အဲ့မှာဆိုင်လာတဲ့ပိန်းပေါင်းလေးပြီးတော့ဘောက်ခက်ကြီးရယ်ဆိုတော့ငုံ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 လို့ကြည်တာပေါ့အဲ့အဲ့မှာလိုက်ခံတာပေါ့ကင်မာလေးကလည်းကောင်မလေးကိုလည်းလိုက်ခံနော်မိမိကိုလည်းလိုက်ခံအောင်ငင်ကိုလည်းလိုက်ခံတာပေါ့နော်အမှုရန်တုံးကယောက်ျားလေးကိုလိုက်ခံရင်ဝင်သွားတာပေါ့နောက်ဘက်ကိုဝင်သွားလိုက်တယ်အမှုရန်တုံးကတော့မိမိကိုခံမိတယ်ဒေတာကြီးထံကိုခေါ်လာတယ်။မိမိကမိန်းကလေးဆိုမိနိုင်တော့မိတာပေါ့။အောင်လေးကတော့မိနိုင်တော့ဟိုလွတ်သွားတဲ့ပုံပေါ့နော်။ဟာနောက်ကတော့ကေတမသုံးယောက်ကလိုက်ခံရတယ်။အဲ့မှာဒေတာကြီးကကြည်စမ်းလက်စတတ်တော့မိမိပါလားနော်။လူလက်အောင်ပါပေါ့နော်။လိုက်ပါလေမိမိရဲ့။နန်းတော်ကြီးကအပြုံတော်လဲဆိုရဲနန်းငယ်ကြီးကတော့နေဖောက်ရတာတဲ့။နေတယ်လိုက်ပါလား။သူကအတည်တန်းကြီးပြေးလို့ရတယ်ဒီလိုမျိုးနော်လုံလုံရအောင်။အဲ့တော့တော်လိုက်ပါလားပေါ့နန်းငယ်စီကံလေးကိုလက်တည့်ရတာနဲ့เนาะငင်းနဲ့နန်းငယ်စီကံကိုလည်းပြင်ဖောက်ဖြစ်ရတာပေါ့အဲ့တော့မိုက်ပါလားလို့တိတော့ကြည့်ရပြောတယ်အဲ့မှာမိမိကစပါးကြီးတိတော့မင်းရဲ့เนาะအဲ့ဒါဆန်းလာပြီးတော့ဘူပါတွေးတော့မင်းရဲ့ကြောက်လာပါပြီးတော့တိတော့မင်းရဲ့ဆိုပြီးတော့ခိုင်းလုံးမဟုတ်တောင်းမယ်တော့ဆိုတော့အသက်သေးချီတို့ပြစ်ထန်ပြီးလို့ရတာဘူးတေးရမှာတော့ကြောက်တော့ပါပေါ့เนาะအဲ့တော့ကြောက်ပါပြီးတိတော့မင်းရဲ့အသက်ဆန်းလာပြီးတော့ဘူပါတိတော့မင်းရဲ့เนาะကြံပါပါပြီတော့ဒီကောင်မင်းရယ်ဆိုပြောမှာခါတယ်တောင်းလာစကားတွေခက်တလေးလေးမိမိကပြောနေတော့တာပေါ့။ဟောဒီကောင်ကြီးကတဲတဲ့ကြံပါပါပြီပြောလို့ငယ်တယ်နော်နင်တို့အမှုကဖယ်ပြီးမှတော့ငယ်နင်ရဲ့စကားပြောတဲ့ကောင်ကဘာသူလဲရဲ့နော်ပြောဦးချက်ချင်းပြောဟုတ်တယ်လေသူနဲ့ကနှစ်ယောက်ကိုဟာလာတစ်ယောက်ကပြေးသွားတယ်အဲ့တော့အဲ့ဒါဘာသူလဲပေါ့နော်အဲ့လိုမျိုးနဲ့ပြောတဲ့အခါကျတော့မိမိကကဥပုံနေချတယ်တဲ့ကြောင့်ပြောကြံပါပြီဒီကောင်မင်းရယ်ဆိုထပ်ပြောတယ်နော်အဲ့တော့ဒေတာကြီးကဘာကြောက်ပါလဲနေနဲ့စကားပြောတဲ့အကောင်ဟာဘာသူလဲရဲ့နော်မမှန်ပြောမပြောရင်နေ့တည်းကိုဟိုက်ချမ်းလေးပြိလိုက်တယ်ဆိုထားတယ်ပေါ့နော်လမင်းနာကိုသွားပြီးတော့နော်နေ့ကိုလမင်းကိုပြိလိုက်တယ်ပေါ့ဆောက်ပါပေါ့နော်အဲ့တော့မိမိကလည်းငိုပြောအီးရဲ့ပြောပါမယ်တော့ဒီဆိုငိုတာပေါ့နော်မိမိကတော့မိန်းကလေးဆိုတော့ကြောက်နေပြီလေအဲ့ဒါကြောက်ပြီးတော့မှအဲ့ဒီပြောပါမယ်ပေါ့မပြောလို့လမင်းရတော့လေဟိုမှာမေးနေပြီဟဲ့အဲ့တော့ဒေတာကြီးကကြောက်အခုပြောရတဲ့နေလဲဆိုတာတပြားနဲ့နော်ရိုက်လိုက်ပြန်တယ်နော်ကြည့်ပြောအခုပြောပေါ့ဒီမှာတရားနဲ့ရိုက်လိုက်တယ်ဒီမိကအမလေးအောင်တယ်မှာတော့နော်အောင်တယ်မှာသေးတော်ကြီးရဲ့တော့ဖော်ပါပြီမဖော်လို့လည်းမရအောင်တယ်လို့ဆိုပြောမှာအောင်တယ်မှာလို့ပြောလိုက်တယ်ဒီကပြအောင်တယ်ဘယ်ကအောင်တယ်လဲလေအမြင့်မင်းသားအင်ဂျော်ကနော်လူမျိုးတော်သားအောင်တယ်ကနော်သူကဒါလေးကအကုန်လုံးသိတယ်ဒါလေးကသူကလမ်းတွင်းနော်ဆင်းရဲမှာဝင်ပြီးသားတွေပေါ့လူမျိုးတော်ပြောဆင်းရဲရနော်မိမိကဟုတ်ဟုတ်ပါရဲ့တော့ဒီလိုကဆံမိုးတာပေါ့အေးအေးနဲ့နော်ဆံမိုးနေတယ်ကြောင်မှကြောက်တော့ပေါ့နော်အဲ့တော့ဒီတောက်ကြီးကကကောင်းရလို့ပေါ့ကွာနော်အောင်တင်ဆိုတဲ့အကောင်ဟာမြင်းလင်းသားအိမ်တော်ကလူမျိုးသားတွေပြောရင်နိုင်ငံစီကံကိုဖောက်ရသလားတဲ့မကြည့်ရလည်းမဟုတ်နိုင်ငံစီကံနဲ့တည့်ရတာလေနော်ဒီစီကံတွေကိုဖောက်ရသလားတဲ့နော်မြင်းတို့အမှုမှာမိုက်ကစားပြတ်တက်လူလောင်ပေါ်မှာလေနော်ဒီကိစ္စပေါ့ပေါ့လည်းမပြီးသွားဘူးတဲ့နော်အောင်တင်ကိုဖမ်းမိရင်တော်ရဲ့တဲ့နော်မင်းမင်းတော့လူလူသားတွေကိုကုတ်ခဲ့တဲ့အကြီးတော်နဲ့တော့ဒုက္ခရောက်ပါမှာပဲဆိုသူကကြုံမြင်နေပြီလေ။နော်ဒေသကြီးကကြုံမြင်နေပြီနော်။ဒီအောင်ဒီကိုမြင်ကောင်းရဲ့မမြင်တော့သူ့ကိုအုပ်ချုပ်တယ်သူကဒုက္ခရောက်ပြီပေါ့ဆိုပြီးတော့မှဒီမှာဒေသကြီးပြောတဲ့စကားဒီစကားကနေမှဒါလောဝတ်တုံးကအမတ်ကြီးဟာမကြခင်မှာဖြစ်တယ်ခံရတော့မယ်ဆိုတော့ဟလာအကြောင်းကိုလည်းသူကသိရတာပေါ့နော်။ဒီရဲ့ဇာညုံစကားတွေကနေပြီးတော့မှနောက်ဖြောက်ဖြစ်လာမယ်ဆိုတော့အကြောင်းရတယ်ပေါ့နော်။ဒါကိုသိတယ်။ဒီမှာပြောပြီလေ။
哎，红牛看见多耶，那他们哦嘞，你如果他有过去嘞，送嘛的啊嘞，只要没那么多啦，那哈，多快两个嘛的，多救命的，对到底，哎，很紧要嘞，紧要在对哎，那的木兰木喏，哎，这个木兰紧要嘞，因为木兰侬抽看我过多来，喏，哎，你每个都要抽看嘛。我们大家都在经常来这边偷看嘛，喏，给偷看我好多嘞，我嘞，那我是不，个人代表没，所以嘛，我们大家来看咯，阿里这边大家看嘛，喏，看了没有呢？那哎呀，看几多啊，好咯，哎，看几多来看一下咯，伊在哪里啊？伊嘛看哪几多啊，喏？